ဒဂုံမြို့သစ်အရှေ့ပိုင်းမြို့နယ်ကိုယ်စားလှယ်အမတ်နှစ်ဦးတော်ရာဤရန်ကုန်တိုင်းအတွင်းရှိနိုင်ငံဝန်ထမ်းများလုံသက်အနှစ်30နှစ်အထက်2021ခုနှစ်နောက်ပိုင်းအငြိမ်းစားယူသောဝန်ထမ်းများအားမြေကွက်များချထားပေးရန်အစီအစဉ်ရှိမရှိနှင့်ဆက်လင်းသည့်မေကွန်းမေးမြန်းမှုဖြစ်ပါတယ် ကျွန်တော်ကတော့မဲဆန္ဒနဲ့အမှတ်နှစ်ဒဂုံမျိုးသစ်ရှေ့ပိုင်းမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးတော်တာဖြစ်ပါတယ်ခင်ဗျာကျွန်တော်မေးမြန်းလို့ဒီမေကွန်းကတော့ရန်ကုန်တိုင်းဒေသကြီးအတွင်းရှိနိုင်ငံတော်မှပေးအပ်သည့်မြေကွက်သို့မဟုတ်တန်ဖိုးနဲ့အရာအခွင့်အရေးတစ်ကြိမ်တစ်ခါမျှရပူးခြင်းမရှိခဲ့သည့်လုံသက်နှစ်30နှစ်အထက်ဝန်ထမ်းများ2021ခုနှစ်နောက်ပိုင်းငြိမ်းစားယူခဲ့သောဝန်ထမ်းများနေထိုင်စရာမြေကွက်ချထားပေးနိုင်ခြင်းရှိမရှိသိရှိလိုကြောင်းနဲ့ဆက်လင်းသည့်မေကွန်းဖြစ်ပါတယ်ခင်ဗျာလေးစားအပ်ပါသောလွှတ်တော်ဥက္ကဋ္ဌကြီးခင်ဗျာ PowerPoint နဲ့တင်ပြခွင့်ပြုပါ2021ခုနှစ်အခင်းချင်းကာလတွင် CDM မလုပ်နိုင်သောနိုင်ငံဝန်ထမ်းများသည် Social Punishment လုပ်ခြင်းခံက PR ပေးချက်ခိုင်မှုများရှိတော်လဲမိမိတို့၏လုပ်ငန်းတာဝန်များကိုရှိသောလူဝင်များဖြင့်မလစ်ဟင်းစေရန်ကြံ့ကြံ့ခံ၍ကြေးပြွန်စွာတာဝန်ထမ်းဆောင်ခဲ့ကြပါသည်အချို့သောဝန်ထမ်းများသည်ဝန်ထမ်းဘဝလုပ်သက်အနှစ်30ကျော်တာဝန်ကိုကြေးပြွန်စွာထမ်းဆောင်ခဲ့ကြတော်လဲနေထိုင်စရာအတွက်နိုင်ငံတော်မှပေးအပ်သည့်မြေကွက်တစ်ကွက်သို့မဟုတ်တန်ဖိုးနဲ့အိမ်ယာခွင့်ရေးတစ်ကြိမ်တစ်ခါမျှရရှိခဲ့မှုခြင်းမရှိပါလုံသက်နှစ်30ဆိုတာဟာဝန်ထမ်းတူအတွက်ဘဝတစ်ခုလုံးပေးဆက်ခဲ့ရတာဖြစ်ပါတယ်ဝန်ထမ်းဘဝမှာအနားယူခြင်းရောက်တဲ့အခါမှာဝန်ထမ်းအိမ်ယာမှာဖယ်ပေးရခြင်းလစာဝင်ငွေမှပင်စင်ဝင်ငွေသို့ပြောင်းလဲသဖြင့်ဝင်ငွေရောင်းနေသွားခြင်းငွေကြေးဖောင်းပွားမှုကြောင့်ကုန်စည်နှုန်းမြင့်တက်လာခြင်းတို့နဲ့အတူနေစရာအခက်အခဲများဖြစ်ပေါ်နေကြပါတယ်တို့ဖြစ်ပါ၍ရန်ကုန်တိုင်းဒေသကြီးအတွင်းရှိနိုင်ငံတော်မှပေးအပ်သည့်မြေကွက်သို့မဟုတ်တန်ဖိုးနဲ့အိမ်ယာအခွင့်အရေးတစ်ကြိမ်တစ်ခါမျှရဘူးခြင်းမရှိသည့်လုံသက်နှစ်30နှစ်အထက်ဝန်ထမ်းများနှင့်2010ခုနှစ်နောက်ပိုင်းငြိမ်းစားယူသောဝန်ထမ်းများနေထိုင်စရာမြေကွက်များချထားပေးနိုင်ခြင်းရှိမရှိလွှတ်တော်ကဒီမှာတစ်စီလေးစားစွာဖြင့်မေးမြန်းပါတယ်ခင်ဗျာ သက်ဆိုင်ရာတိုင်းဒေသကြီးအဆင့်အဖွဲ့အစည်းဝင်ကဖြေကြားပေးဖို့ဖြစ်ပါတယ်